မင်္ဂလာပါခင်ဗျာဒေါက်တာဆန်းစုကြည်သမရဖြစ်ခွင့်မရရင်သူရဥရွှေမန်သမရဖြစ်ဖို့ထောက်ခံကောင်းထောက်ခံလိမ့်မယ်လို့ NLD ခေါင်းဆောင်တချို့ပြောကြတယ်ဆိုတော့ Writer သတင်းကရေးသားတာနဲ့ပတ်သက်ပြီးဒါဟာပါတီရဲ့ဆုံးဖြတ်ချက်မဟုတ်တယ်လို့ဘ ਹੁ လုံမှုဆောင်တွေကလည်းဒီလိုပြောမယ်လို့မယူဆကြအောင် NLD ပါတီဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကစက်တင်ဘာ24ရက်နေ့ကပြောကြားလိုက်ပါတယ်2015ရွေးကောက်ပွဲမှာဒေါက်တာဆန်းစုကြည်သမရတင်မြှောက်ခွင့်ပိတ်ပင်ခံရရင်ကျန်းခိုင်ပါတီဥက္ကဋ္ဌနဲ့လွှတ်တော်နိုင်ကဗိုလ်ချုပ်ကြီးဆောင်သူရဥရွှေမန်းကိုသမရအဖြစ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကထောက်ခံနိုင်တယ်ဆိုတော့ Writers သတင်းဌာနရေးသားဖော်ပြပြီးဒီရေးသားချက်ပေါ်သတင်းတောက်တွေကသဘောထားမေးမြန်းရမှာဒေါက်တာဆန်းစုကြည်ကအခုလိုဖြေချလိုက်တာဖြစ်ပါတယ်။ချားတဲ့သတင်းကိုဖတ်ပါ။ဖတ်ပြီးမှလည်းကာယကရှင်ကိုမေးပါ။ဟိုရိုးတွေ့တဲ့သတင်းကဒီတိုင်းဖတ်ပါ။အဲ့တော့ချားဖတ်လိုက်ပါ။ဖတ်ပြီးမှကာယကရှင်နဲ့ပြည်တွင်းတော့မြန်မာတန်တော်ဆင့်ဂျာနယ်နဲ့ Weekly 11သတင်းဂျာနယ်ပါရေးသားချက်တွေနဲ့ပတ်သက်ပြီးစာနယ်ဇင်းကောင်စီကိုတိုင်ကြားခဲ့ရမှာညှိနှိုင်းဖြည့်ဆည်းမှုမအောင်မြင်တဲ့အတွက်ဒီဂျာနယ်နှစ်ဆောင်ကိုဥပဒေကြောင်းအရတရားစွဲဆိုသွားမယ်လို့ပြန်ကြားရေးဝန်ကြီးဦးရထွက်ကပြောကြားလိုက်ပါတယ်။အစိုးရအဖွဲ့အစည်းတွေရဲ့လှုပ်ဆောင်ချက်တွေကိုသတင်းစာနည်းပညာအားဖြင့်စုံစမ်းထောက်လှမ်းရေးသားနိုင်ပေမဲ့လို့ရေးသားချက်မမှန်ရင်အစိုးရအဖွဲ့ဂုဏ်သိက္ခာကိုမထိခိုက်စေဖို့ဥပဒေကြောင်းအရတုံ့ပြန်ကာကွယ်သွားမှာဖြစ်တယ်လို့ပြည်တော်စုဝန်ကြီးဖြစ်စက်တင်ဘာ22ရက်နေ့ကကြမ်းကြိမ်ပြီးလွှတ်တော်မှာဥယျထုတ်ကသတင်းတောက်တွေကိုအခုလိုပြောလိုက်တာဖြစ်ပါတယ်။ဥပဒေရမဟုတ်ဘဲနဲ့ကျွန်တော်လည်းစောင်းမားတခုယူပြီးတော့မှ11 media အုပ်စုတွေမှာအစုရှယ်ယာတွေဘယ်လိုပါသလဲ။ဟာလာနေ့စဉ်အရှုံးခံမထုတ်နိုင်အောင်ဘယ်လိုများရည်တည်နေပါလဲလို့ကျွန်တော်မေးဖို့ရင်ဘယ်တရားမလဲ။ဟုတ်ကဲ့။ဒါခင်ဗျားတို့ရဲ့လောက်ပိုင်ဝင်မယ်ဟုတ်တယ်မလား။သို့တော်လက်ဆောင်တွေအခုကြောင့်ဥပဒေနဲ့ပတ်သက်နိုင်တာတရားရုံးတို့ဥပဒေကြောင့်ရတောင်းဆိုမှတရားမှာပေါ့။ဒါမှမဟုတ်ကျွန်တော်တောင်းဆိုရင်လည်းမတရားဘူး။ခင်ဗျားတို့လည်းအဲ့လိုရင်းနေမဲ့စာဟလာကျွန်တော်ပစ္စည်းတို့ထုတ်ပြပြုတ်အတွက်လိုအပ်တဲ့အကြောင်းချင်ရရှိရင်အဂရိလေဆောင်မှုကော်မရှင်နဲ့တိုင်တယ်ပါလေဒါမှမဟုတ်ခင်ဗျားတို့ကလည်း Integrity Channel စင်နေနဲ့စုံစမ်းထောက်လှမ်းတဲ့စာနယ်ဇင်းတက်ပညာနဲ့ကျွန်တော်ရေးနိုင်ပါတယ်မှန်ရင်လည်းကျွန်တော်ခံတော့မှာပေါ့မမှန်ဆိုလည်းကျွန်တော်ဥပဒေအကာအကွယ်ယူပြီးတော့မှပြန်ပြီးတော့ကာကွယ်မှာပေါ့ဘာမှကျွန်တော်တို့ကြောက်စရာအကြောင်းမရှိပါဘူးတကယ်တော့ဒါကျွန်တော်ကအများကြီးအောင်လည်းကျွန်တော်ပြောစရာအကြောင်းမရှိဘူးပစုံတယောက်ကိုလည်းကျွန်တော်ကြောက်ပြီးတော့တွန့်ဆုတ်စရာအကြောင်းလည်းမရှိဘူးတနိုင်ငံလုံးအဖြစ်ခက်ရက်စဲရေးသဘောတူညီချက်လက်မှတ်ထိုးနိုင်ဖို့နောက်ဆုံးညှိနှိုင်းဆွေးနွေးပွဲလို့မူလကပြောဆိုနေကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုကူစားပြုတဲ့ညှိနှိုင်းဆောင်ရွက်အဖွဲ့ NCCT နဲ့အစိုးရကိုယ်စားလှယ်အဖွဲ့ UPWC တို့ရဲ့ဒုတိယနေ့ဆွေးနွေးပွဲမှာအဓိကအချက်နှစ်ခုကိုသဘောမတူနိုင်တဲ့အတွက်ဆွေးနွေးပွဲကိုအစောကြီးရန်သားခဲ့ရပြီးဒီလိုသဘောထားတင်းမာမှုတွေကြောင့်အဖြစ်ခက်ရက်စဲရေးသဘောတူစာချုပ်ချုပ်နိုင်မှုနှောင့်နှေးသွားနိုင်ကြောင်း NCCT အဖွဲ့ခေါင်းဆောင်ဦးနိုင်ဟန်သားကစက်တင်ဘာ23ရက်နေ့ကပြောကြားလိုက်ပါတယ်အခုဒီပတ်ဆွေးနွေးတော့လေတပ်ပိုင်းဆိုင်ရာမှာနည်းနည်းထူးခြားမှုရှိတာကဟိုးအရင်တုန်းကအင်္ဂါတို့ဆွေးနွေးလာခဲ့တဲ့เนาะအခြေခံမူပိုင်းဆိုင်ရာမှာဒီပြည်တော်စုတပ်မတော်ဖွဲ့စည်းရေးကိစ္စเนาะအဲ့ဒါကိုလာမဲ့ဒီပြည်တော်စုငြိမ်းချမ်းရေးညီလာခံကြီးမှာဆွေးနွေးဖို့အဲ့ဒါကိုဟိုနှစ်ဖက်တဘောတူထားတော့ဗောဗျာအခုဒီပွဲမှာကတော့တပ်ဘက်ကတကူပြန်တင်တယ်အဲ့ဒါကိုသူတို့အနေနဲ့ကတော့ဒီဟိုဇာဘောအတိမပြုနိုင်သေးဘူးပေါ့ဗျာဒါကတော့အထက်ကိုပြန်တင်ပြရမယ်ဆိုတဲ့သဘောတော့အရင်ကတည်ပြုထားတဲ့ဟာကိုသူတို့ပြန်လဲဖျက်သိမ်းတဲ့သဘောမျိုးအဲ့လိုတက်ရောက်တယ်ရခိုင်တိုင်းရင်းသားတွေအနေနဲ့အမျိုးသားရေးကိစ္စတစ်ခုတည်းကိုသာရှေ့သမ်းမတင်ပဲတမာတမတ်ကြအောင်ရင်ဆိုင်ဖြည့်ဆင်းကြဖို့လိုတယ်လို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်အောင်ကတိုက်တွန်းပြောကြားလိုက်ပါတယ်မြေပုံမြို့နယ်ကမွတ်စလင်တွေနိုင်ငံသားကတ်တွေထုတ်ပေးတဲ့အခါမှာမြေပုံမြို့ကန်တွေကကန့်ကွက်ခဲ့ရတဲ့ပတ်သက်ပြီးစက်တင်ဘာ23ရက်နေ့ကသတင်းစာရှင်းလင်းပွဲမှာရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်အောင်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ပြဿနာတစ်ခုကိုဖြေရှင်းတဲ့အခါမှာနံပါတ်1က Nation and Interest ရခိုင်မြို့သားတွေကြည့်မယ်။နံပါတ်2ကနိုင်ငံတကာစံနှုန်းကိုကိုတို့ဆောင်ထင်းရမယ်။နံပါတ်3ကဖွဲ့စည်းပုံခြေကဥပဒေကိုကိုတို့ထိုင်နာရမယ်။ဒီ3ချက်နဲ့ကိုတို့တမကြကြစဉ်းစားတယ်၊ဆုံးဖြတ်တယ်။ဒီခုလည်းကိုဒီကိစ္စကိုဒီ3ချက်နဲ့ပဲစဉ်းစားတယ်။ဒါပေမဲ့တို့ရဲ့တိုင်းရင်းသားတွေကဒီ3ချက်မှာအမြဲတမ်းအနောက်က2ချက်ကိုမစဉ်းစားဘူး၊နေနေတယ်၊တိပိမဲ့လည်းမလုပ်ချင်ကြဘူး။နံပါတ်1ဖြစ်တဲ့ရခိုင်အမျိုးသားကောင်းစားရေးဆိုတာပဲသွားတဲ့အခါမှာတမိုင်းကြောင်းမှပြန်ကြည့်လိုက်ပါ။ဒီလိုမျိုးအမျိုးသားရေးကိုခြေတန်းတင်တဲ့အတွက်တို့အသက်တွေပိစားခဲ့ရတဲ့ပြည့်စုံမှုတွေမြောင်းကြုံခဲ့ရတယ်။နိုင်ငံတကာတူတဲ့ခါမှာလည်းအမျိုးသားရေးကတော့အထူးကြပြူစားပေးပဲဒါပေမဲ့အမျိုးသားရေးတစ်ခုတည်းကတော့လုပ်လို့မရပါဘူးနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ကိုပြန်လည်ဖွဲ့စည်းပေးဖို့မြန်မာနိုင်ငံလုံးဆိုင်ရာရွှေဝါရုံတန်ခါတော်များအဖွဲ့ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်လက်ရှိဖွဲ့စည်းထားတဲ့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဟာတန်ခါတော်တွေကိုအကာအကွယ်မပေးဘဲဖိနှိပ်နေတဲ့အတွက်အခုလိုပြန်ဖွဲ့စည်းဖို့တောင်းဆိုတာဖြစ်တယ်လို့ရန်ကုန်သင်္ကန်းကျွန်းမြို့နယ်ဓမ္မဘီယာကျောင်းတိုင်မှာစက်တင်ဘာ18ရက်နေ့ကကျင်းပတဲ့ခုနှစ်နှစ်ပြည့်ရွှေဝါရုံတော်လှန်ရေးနေ့အထိမ်းအမှတ်အခမ်းအနားမှာမြန်မာနိုင်ငံလုံးဆိုင်ရာရွှေဝါရုံတန်ခါတော်များအဖွဲ့ကဦးဇဝနကမိန့်ကြားလိုက်တာဖြစ်ပါတယ်
င်းတော့တန်ခါမဟာနာယကအဖွဲ့ဆိုတာကြီးဟာအောက်ခြေကနေပြီးတော့စပြီးတော့အိုးနိုင်ငံတော်အထီးကိုမူရီမပြောင်းမဲ့နဲ့တန်ခါဘက်ကမရက်ဘူးတန်ခါကိုညှိမနှိမ့်ဆက်တဲ့ဥရီတွေနဲ့ဖမ်းဆီးတဲ့တိုက်တဲ့ကြောင်းတိုက်တွေသိမ်းနေအဲ့ဒါတွေလှုပ်တဲ့အတွက်ဦးစင်းတော့ဟာတန်ခါအဖွဲ့အစည်းကိုအစင်းစင်းပြန်ပြီးတော့ဖွဲ့ပြီးဖို့ရွေးချယ်ပြီးဖို့တောင်းဆိုတာလေယာဉ်မြေသိမ်းဆီးမှုနဲ့ပိုင်ဆိုင်မှုအငင်းပွားနေတဲ့ပြဿနာတွေနဲ့ပတ်သက်ပြီးလက်ရှိအစိုးရရဲ့ဖြေရှင်းမှုတွေအလွန်အားနည်းနေတဲ့အတွက်လွှတ်တော်ကချမှတ်ခဲ့တဲ့လေယာဉ်မြေပြန်လည်အပိအယေဆောင်ရွက်ချက်တွေဟာရေပေါ်အယုတ်ကြီးရတယ်လို့အယားမထင်ပဲဖြစ်နေတယ်လို့လွှတ်တော်လေယာဉ်မြေနဲ့အခြားမြေများသိမ်းဆီးခံမှုစုံစမ်းရေးကော်မရှင်ဥက္ကဋ္ဌဦးတင်ထွတ်ကပြောလိုက်ပါတယ်စက်တင်ဘာ23ရက်နေ့ကသတင်းတောက်တွေနဲ့တွေ့ဆုံရမှာဦးတင်ထွတ်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်သူတို့ကသွားပြီးတော့လွှမ်းမှုလို့လည်းမရဘူးအမိန်ပေးလို့လည်းမရဘူးထိန်းချောင်းတာပဲရှိတယ်အခုဒါတို့ကထိန်းချောင်းနေတယ်အဲ့လုတ်ပြီးပါခဲလို့နော်လုတ်မပြီးချင်းလုတ်ပြီးချင်းဒီတို့လုတ်ပဲတို့မှလုတ်ပဲမရှိဘူးအဲ့တော့အားနေလားတကယ့်ကိုအားနေတယ်ဒါအမှန်ကန်ပဲတကယ်ပရိချင်းနဲ့အားနေနေတယ်တကယ်လို့ဆိုတို့ကဘလောက်ပဲပြောပြောဟိုအချူကြီးအာနာပိုင်ကသူကျင့်သုံးရမယ်ဟာကိုတို့မလုတ်တဲ့ခါကျတော့တို့ကဘာနဲ့တူနေဆိုတော့ရေထဲမှာအယုတ်ရည်တယ်လို့ပဲအရာမထင်ဘူးဖြစ်နေဒီသဘောပဲအဲ့တော့အားနေချက်ကတော့ဒါပဲအခုတော့မမတန်တာစကားများအစီအစဉ်အရလောက်ပါပြီခင်ဗျာ RFA ရုပ်မြင်သံကြားကနေကြည့်ရှုကြတဲ့ပြည်သက်တွေရောအတန်လန့်ရေဒီယိုကနေနားဆင်ကြတဲ့ပြည်သက်တွေကိုပါအထူးကျေးဇူးတင်ပါတယ်